လာလာစတာအစီအစဉ်ကိုကြည့်ရှုအားပေးနေတဲ့ချစ်ရတဲ့ပရိသတ်တွေမိတ်ဆွေတွေအားလုံးမင်္ဂလာပါလို့ကျွန်တော်စတင်ပြီးနှုတ်ဆက်ပါရစေ။ကျွန်တော်ကတော့အစီအစဉ်တင်ဆက်သူအခမ်းအနားမှုကျော်သူလင်းဖြစ်ပါတယ်ခင်ဗျာ။ကျွန်တော်ဒီအစီအစဉ်တင်ဆက်သူအဖြစ်စပြီးလုပ်ခဲ့တာကတော့ကျွန်တော်2008 2009ပေါ့နော်။အဲဒီဝန်ကြီးကနေကျွန်တော်စပြီးလုပ်ခဲ့တာဖြစ်ပါတယ်။အဲ့တော့2008မှာကျွန်တော်ပြည်တက်ကသူကနေပြီးတော့တတိယနှစ်စာမေးပွဲပြီးတဲ့အချိန်မှာကျွန်တော်ရန်ကုန်ရောက်လာတာပေါ့နော်။ရောက်လာပြီးတော့မှရန်ကုန်မှာကျွန်တော်သင်တန်းတွေတက်နေနေပဲဒီကန်အားလျော်စွာပေါ့ကျွန်တော်ရဲ့ဆရာသမားတွေနောက်ကျွန်တော်ရဲ့ကျေးဇူးရှင်ဆရာကွယ်လွန်သွားပြီဖြစ်တဲ့ဆရာဦးရန်ပိုင်စိုးပေါ့နော်။ဒီလိုဆရာသမားတွေနဲ့နောက်တခြားသောကျွန်တော်ရဲ့မိတ်ဆွေတွေဆရာသမားတွေရဲ့အချိုးသူတို့ရဲ့ကျေးဇူးပေါ့သူတို့ကျေးဇူးနဲ့ကျွန်တော်ဒီ MRTB4 ဆိုတဲ့ရုပ်မြင်သံကြားဌာနမှာဝင်ရောက်ပြီးတော့အလုပ်လုပ်ခွင့်ရခဲ့ပါတယ်။အဲ့တော့ကျွန်တော် MRTB4 Forward Group မှာစပြီးတော့လုပ်တဲ့အချိန်မှာ2009ပေါ့နော်2009ခုနှစ်မှာကျွန်တော်စပြီးတော့လုပ်ခဲ့ပါတယ်။အဲ့တော့2009ခုနှစ်ကနေ2015ခုနှစ်အထိကျွန်တော်9နှစ်တာMRTV4 နဲ့ Channel 7ရုပ်သံလိုင်းမှာအစီအစဉ်တင်ဆက်သူသတင်းကြေညာသူအနေနဲ့ကျွန်တော်တာဝန်ထမ်းဆောင်ခဲ့ပါတယ်။အသံနဲ့ပတ်သက်လို့ကတော့ကျွန်တော်ကအသံကိုလည်းစိတ်ဝင်စားတယ်ပေါ့နော်။ဒီအသံထွက်တည်ပြီးတော့ဒီအသံရဲ့ပြောဆိုပုံတွေစကားပြောဆိုပုံတွေလေယူလေသိမ်းတွေအသံအနှိမ့်မြင့်အတက်ကြတွေကိုကျွန်တော်ကအရင်စိတ်ဝင်စားတယ်။ငငယ်လေးကလေးကဟိုကိုဒီအစီအစဉ်တင်ဆက်ခြင်းအမှုပညာကိုဝါသနာပါမှန်းမသိခင်ကလေးကဒီဒီမှာသတင်းတွေကြေညာပြီးအစီအစဉ်လေးလာပြီးဆိုလို့ရှိရင်အမြဲတမ်းကြည်တယ်ပြီးတော့တို့ရဲ့အတန်ထွက်ပုံထွက်နည်းတွေလေယူလေသိမ်းတွေအတန်အနှိမ့်မြင့်အတက်ကြတွေကိုကျွန်တော်အမြဲတမ်းနားထောင်နေပေါ့နော်ဆိုတော့အဲ့ဒါကိုငငယ်လေးကလေးကဝါသနာပါခဲ့တာပေါ့ဒါမဲ့ဟိုကိုအစီအစဉ်တင်ဆက်ခြင်းအမှုပညာကိုဝါသနာပါတယ်လို့တော့မသိခဲ့သေးဘူးကြည်လာတော့မှကိုပိုသိလာတာပေါ့နော်အဲ့တော့ဒီအတန်နဲ့ပတ်သက်လို့ကြတော့ကိုတကယ်ဝါသနာပါတာဖြစ်တဲ့အတွက်သူများပြောတာဆိုတာတွေနောက်ဆုံးတချင်းဆိုတာမှစတချင်းတန်နားထောင်တာမှစအဲ့အတန်တွေကိုဦးစားပေးပြီးတော့တခြား view site တွေနားထောင်နေပေါ့နော်ပြီးတော့အတန်နဲ့ပတ်သက်လို့ကြတော့ကျွန်တော်ကမြန်မာစကားကိုမြန်မာလိုပီပီတတပြောရတာကိုပြီးသဘောကျတယ်ပေါ့ဒါမဲ့ဟိုအားနှက်ချက်တွေလည်းရှိကောင်းရှိပါလိမ့်မယ်ဟိုအများကြီးပြီးသားတာမျိုးတော့ဖြစ်ချင်မှဖြစ်ပါလိမ့်မယ်ဒါပေမဲ့မြန်မာစကားကိုမြန်မာလိုအတန်အတွက်တိတိကျကျမှန်မှန်ကန်ကန်နဲ့ပီပီတတပြောရတာကိုအရင်သဘောကျတယ်ပေါ့နော်အဲ့တော့ကိုမြန်မာဘာသာစကားကိုလည်းအရင်အလေးထားတယ်ပြီးတော့ညှင်းနိုးတာပေါ့ညှင်းနိုးတယ်အဲ့အတွက်ကိုပို့ပြီးတော့တန်ဖိုးထားပြီးပြောဖြစ်တယ်ပေါ့အဲ့တော့ဒီပွဲခန်းသားတွေမှာကိုတင်ဆက်တဲ့ပွဲခန်းသားနဲ့လိုက်ဖက်တဲ့အတန်မျိုးပေါ့ဥပမာကျွန်တော်ဒီနေ့ဆိုရင်မြန်မာမင်္ဂလာပွဲခန်းသားမှုမနက်ပိုင်းမင်္ဂလာပွဲခန်းသားမှုဆောင်ရွက်ရမှာဖြစ်တဲ့အတွက်မြန်မာလူကျက်တီရှိရှိမင်္ဂလာရှိရှိစကလုံးလှလှလေးတွေနဲ့အကောင်းဆုံးကျွန်တော်တို့ပြောဆိုမယ်ညာဘက်ကြောင့်လည်းကျွန်တော်ကဒီအနောက်တိုင်းမင်္ဂလာဝိစုံနေနေပေါ့နော်အဲ့လေပေါ့ပေါ့ပါလွတ်လွတ်လပ်လပ်နဲ့ပရိသတ်တွေကိုပျော်ရွှင်အောင်မင်္ဂလာမောင်နှံပျော်ရွှင်အောင်လာတဲ့ငွေချင်းတွေနဲ့ပျော်ရွှင်တဲ့အမှတ်တရလေးတွေဖန်တီးနိုင်အောင်ကျွန်တော်ကမြူးမြူးချွတ်ချွတ်လေးတင်ဆက်ပေးရတယ်ပေါ့နော်အဲ့ချိန်မှာအဲ့ချိန်ကြာလို့ရှိရင်စကလုံးအုံနှုံးလေးတွေဒါပုံစံတစ်မျိုးလေးနဲ့ကျွန်တော်တင်ဆက်ရတယ်ပေါ့အဲ့တော့မတူညီတဲ့ပွဲအခမ်းအနားမတူညီတဲ့မှုအရာကျွန်တော်တို့ကအတန်တွေကိုကျွန်တော်ကတင်ဆက်ပုံတွေစကလုံးအုံနှုံးတွေလေယူလေသိမ်းတွေကိုပြောင်းလဲပြီးတော့အကောင်းဆုံးတင်ဆက်ပေးရတာပေါ့နော်အဲ့တော့ခုနပြောသလိုပဲလိုအပ်ချက်တော့ရှိပါလိမ့်မယ်ဟိုပြည့်စုံတာတော့မဟုတ်ပါဘူးဒါပေမဲ့အကောင်းဆုံးတော့ကြိုးစားပြီးလုပ်နေတာပေါ့နော်မင်္ဂလာမောင်နှံကိုဂီတာမူဆန်နီယံအောင်ဖြူမင်းထက်နဲ့အတူမြမဆောင်ပညာရှင်ဆ ्याम မနီလာညိုရဲ့တိခတ်မှုနဲ့နိုင်ငံတော်ရွှေတစိတ်စုများရှင်တေးတန်ရှင်စပယ်ဖြူသိမ့်ငါနတ်ရွှေဆောင်တော်လက်တန်သားဖြင့်ဘဝဉဏ်စွာမဟာနေကြီးအလှကိုကြည်မြထန်တရာတီကာကျွေး၍မင်္ဂလာအခါတော်ပေးတော်မူပါယောခင်ဗျာဆောင်ရံရှောင်ရံကတော့ဟိုအစီအစဉ်တင်ဆက်သူတယောက်အတွက်အများကြီးတော့လိုအပ်ပါတယ်ဒါပေမဲ့အဲ့ထက်ရမှဟိုတကယ်လိုအပ်တာကတော့အစီအစဉ်တစ်ခုတင်ဆက်တော့မယ်ဆိုလို့ရှိရင်ကိုတင်ဆက်မယ့်အစီအစဉ်ပွဲခန်းသားတစ်ခုပဲဖြစ်ဖြစ်ပေါ့နော်အဲ့တော့ကိုရောက်နေတဲ့ပွဲခန်းသားတစ်ခုကိုတင်ဆက်ရမယ့်ပွဲခန်းသားတစ်ခုနဲ့ပတ်သက်ပြီးတော့ဟိုအဲ့ဒီအစီအစဉ်မှာအဲ့ဒီအခမ်းအနားမှာဘာတွေတင်ဆက်မှာလဲဘယ်လိုအစီအစဉ်တွေပါတာလဲဒီအခမ်းအနားဒီအစီအစဉ်ရဲ့အဓိကရည်ရွယ်ချက်ကဘာလဲဆိုတာကိုကျွန်တော်နံပါတ်1သိဖို့လိုပါတယ်အဲ့ဒါအရင်အရေးကြီးပါတယ်အဲ့ဒီအခမ်းအနားနဲ့ပတ်သက်တဲ့အကြောင်းအရာဒီအစီအစဉ်နဲ့ပတ်သက်တဲ့အကြောင်းအရာကိုအသေးစိတ်ကိုတိချာဂါဂါနာနာသိထားခြင်းအပြင်တကယ်တမ်းကိုစင်ပေါ်မှာကင်မရာရှိမှာတင်ဆက်တဲ့ခါမှာကို့အတွက်အများကြီးလွယ်ကူစေတယ်အများကြီးယုံကြည်မှုတိုးစေတယ်ပြီးတော့တကယ်တင်ဆက်တဲ့ခါမှာကို့ရဲ့ပင်ကိုရှိတဲ့တဲလန့်နဲ့ပေါင်းလိုက်တဲ့ခါကျတော့အစီအစဉ်ကောင်းတစ်ခုတင်ဆက်မှုကောင်းတစ်ခုဖြစ်သွားတာပေါ့နော်အဲတခါတည်းကျရင်ကို့ကစင်ပေါ်တက်တော့မယ်ဒါပေမဲ့ဒီစီဇန်ကိုကို့ဘယ်လိုပြောရမှန်းမသိဘူးဟိုဒီစီဇန်ရဲ့ရည်ရွယ်ချက်ကဘာမှမသိဘူးဝေဝေဝါးဝါးနဲ့စင်ပေါ်ကိုတက်သွားမယ်ဆိုရင်အဆင်မပြေဘူးပေါ့နော်အဲတော့အရင်ဦးဆုံးကတော့ကို့ဘာပြောမလဲကို့ဘာတင်ဆက်မလဲဆိုရယ်ကို့ရဲ့ subject ကိုအရင်ဆုံးသိဖို့လိုပါတယ်အဲဒါအရင်ရေးကြည့်ပါတယ်အဲနောက်တစ်ခုကဘာလဲဆိုတော့စင်ပေါ်မှာတင်ဆက်တဲ့ခါမှာယူယူတတနဲ့ဟိုတင်ဆက်ဖို့ပေါ့နော်တချို့ကျတော့ဟိုယူသားတယ်ဆိုတာဒီလိုပါတချို့ကျတော့ဟိုပေးများတယ်ပြီးရင်စကားကိုကိုပင်ကိုအတန်မဟုတ်ဖဲနဲ့ဟိုလုတ်တဲ့အတန်ပေါ့လုတ်တန်လို့ခေါ်တာပေါ့နော်အဲ့လိုလုတ်တဲ့အတန်နဲ့စင်ပေါ်မှာပေးများပြီးတော့ပြောတဲ့ခါကျတော့ကိုကငကူကကောင်းနေပြီလားဒါပေမဲ့အဲ့လိုမျိုးမလုတ်ဘဲဖဲနဲ့အဲ့ဒါတွေထည့်လိုက်တဲ့ခါကျတော့ဟိုတင်ဆက်မှုကောင်းကိုအနောက်ရှက်ဖြစ်စေတာပေါ့နော်အဲ့တော့ဖြစ်နိုင်တော့အဲ့ဒါမျိုးလေးတွေကိုရှောင်စေချင်ပါတယ်ဟိုကိုကပင်ကိုကောင်းပြီးသားပါအတန်လည်းကောင်းပြီးသားတင်ဆက်မှုလည်းကောင်းပြီးသားဒါပေမဲ့ကိုရဲ့
မူကိုရဲ့ဟန်အတိုင်းရိုးရိုးတက်တာနဲ့အကောင်းဆုံးတင်ဆက်ပါလို့ကျွန်တော်အကြံပေးချင်ပါတယ်။အဲဒီလုပ်ပြင်ကျွန်တော်အရန်ဝါသနာပါတာတော့တချင်းဆိုတာပါ။အဲတချင်းဆိုတာကိုကျွန်တော်အရန်ဝါသနာပါတယ်။ဟိုးငငယ်လေးကလေးကကျွန်တော်ယူပါမှာဆိုလို့ရှိရင်အလူလေးကထိန်နေမှာဆိုလို့ရှိရင်အဲလှဲနဲ့ကျွန်တော်ကကထိန်လှဲရတာပေါ့နော်အဲဒီတော့မှဆိုလို့ရှိရင်အဲလှဲရဲ့နောက်မှာမက်တယ်လေးရဲ့ပြီးဖုံးတထောင်းထောင်းနဲ့အဲ့လိုပေါ့တချင်းတွေစူခဲ့တာအဲ့ဒါလေးကိုအရန်ပြန်ပြီးသတိရတယ်။အဲ့ကလေးကကိုယ့်ရဲ့တချင်းဆိုခြင်းဝါသနာအများကြီးပါခဲ့တာပေါ့နော်။အဲအဲ့မှာကိုယ်လက်ဦးဆရာတွေကျွန်တော်ယူပါဆရာသမားတွေလည်းသင်ပေးခဲ့တယ်ပြီးတော့ရန်ကုန်ရောက်လာတဲ့ခါမှလည်းပဲကိုဒီအမှုပညာနဲ့ပတ်သက်ဆက်ဆက်တဲ့အလုပ်တွေလုပ်ဖြစ်တဲ့အခါကျတော့ဟိုတချင်းဆိုတဲ့ဝါသနာကိုလည်းပဲကိုယ့်ရဲ့ဆရာသမားကြီးဆရာကြီးလေ့လာရင်းသင်ယူရင်းနဲ့ပေါ့နော်အများကြီးကျွန်တော်ဆက်ပြီးတော့လုပ်ဖြစ်ပါတယ်ခုနကျွန်တော်ပြောခဲ့တဲ့ကျွန်တော်လက်ဦးဆရာဆရာဦးရန်ပိုင်စိုးပြီးတော့အခုလက်ရှိချိန်မှာကျွန်တော်တို့တချင်းတွေအများကြီးအသင်ပေးနေတဲ့ဂန်ဒဝင်တီတန်ရှင်ကြီးကျွန်တော်ရဲ့မာမီမာမီတော်ရည်ရည်သက်ပြီးတော့ကျွန်တော်ရဲ့အကူဆရာအမဆရာကြီးဖြစ်တဲ့ကိုကျွကျဟန်မတ်သူစာအောင်စသဖြင့်ပေါ့နော်အများကြီးပါပဲကျန်တဲ့အကူတွေမှလည်းအများကြီးရှိပါတယ်ဆိုအားလုံးရဲ့သင်ကြားပေးတဲ့ပုံစံနေနဲ့ပေါ့နော်ကျွန်တော်အကောင်းဆုံးတော့ကြိုးစားနေပါတယ်ဒါပေမဲ့ကိုကဝါသနာရှင်အဆင့်ပဲဖြစ်ပါတယ်ဟိုတကယ် professional ကြတော့စုံနေတာမရှိသေးပါဘူးကိုဝါသနာပါတဲ့အတိုင်းဟိုအကောင်းဆုံးတော့ကြိုးစားနေရပါတော့တချင်းဆိုတော့တအားဝါသနာပါပါတယ်အနူလာလက်ကလေးတွေနေယူရချင်းနာစွာတွေ့ဝေးယူထားသူသားအတွေ့တွေတွေ့စေလာဒီလိုကြီးချမ်းသာစွာရနေသည်အဲ့အဲ့ဒါလေမြန်မာဆန်းဆန်းယူးယူးရင်ရင်ဆိုရင်ရမ်းသဘောကျတယ်အေးအေးဆေးဆေးပေါ့နော်အဲကိုကိုရန်ကလည်းအေးအေးဆေးဆေးပဲနေနေတယ်အဲ့လိုဆိုယူးယူးရင်ရင်ပုံစံမျိုးဆိုရင်ပို့ပြီးသဘောကျတယ်ဟုတ်ကဲ့မြန်မာဆန်းဆန်းလေးဆိုရင်ပို့ပြီးတော့မျိုးလုံးအေးတာပေါ့နော်ဟုတ်ကဲ့ပါအဲလာလာစတာအစီအစဉ်ကိုကြည့်ရှုအားပေးနေတဲ့ချီရတဲ့မိတ်ဆွေတွေကျွန်တော်ညီကောင်မှမိသားစုတွေအားလုံးကျေးဇူးအများကြီးတင်ပါတယ်ကျွန်တော်တို့ကတော့ဟိုအနုပညာရှင်တော့မဟုတ်ဘူးပေါ့နော်ဒါပေမဲ့ဒီအနုပညာနဲ့ပတ်သက်ဆက်ဆက်တဲ့လုပ်တွေကိုလုပ်နေရတဲ့ဒါအစီအစဉ်တင်ဆက်သူတယောက်အခမ်းအနားမှုတယောက်ပေါ့နော်အဲ့တော့ကျွန်တော် MRTV 4 Channel 7မှာသတင်းကြေညာသူအစီအစဉ်တင်ဆက်သူဖြစ်တည်ခဲ့တဲ့ပရိသတ်တွေလည်းရှိတယ်မတည်သေးတဲ့ပရိသတ်တွေကျွန်တော်မိတ်ဆွေတွေအများကြီးရှိပါတယ်အဲ့တော့ဟိုအားလုံးလည်းကျွန်တော်ကျေးဇူးအများကြီးတင်ပါတယ်ကျွန်တော်တို့တက်ဆွမ်းတဲ့ပုံစံနဲ့ပေါ့နော်အဲကျွန်တော်ဘဝကိုအတမူဝမ်းချောင်းတစ်ခုအနေနဲ့ရောပြီးတော့ကိုနိုင်တဲ့ဘက်ကအဲဘယ်လိုခေါ်မလဲခုနတချင်းဆိုရဆိုလဲတချင်းဆိုတာပေါ့နော်အဲကိုဆိုလိုက်တဲ့တချင်းလေးနဲ့အဲကြည်နူးပါစေအေးချမ်းပါစေပျော်ရွှင်ပါစေဆိုတဲ့စိတ်လေးနဲ့အမြဲတမ်းကျွန်တော်လုပ်ဖြစ်ပါတယ်အဲပြီးတော့နောက်ပိုင်းလည်းပဲကိုလုံနိုင်ရင်လုံနိုင်တလားပေါ့နော်အဲအများကြီးဆက်ပြီးတော့လုပ်သွားပါအောင်မယ်အဲတော့ကြည့်ရှုအားပေးနေတဲ့လာလာစတာရဲ့ကျွန်တော်ချစ်ရတဲ့မိတ်ဆွေတွေညီကောင်မတွေအားလုံးအဲဘဝမှာအခက်အခဲတွေအတားအဆီးတွေအကောင်းဆုံးကျော်ဖြတ်နိုင်ပြီးတော့ဘီအန်ဒီကင်းရှင်းစွာနဲ့ကိုစင်နှစ်ပါးကျမ်းမာချမ်းသာပါစေလို့ကျွန်တော်ဒီကနေရင်းနေရနေလိုက်လိုက်လဲလဲဆုတောင်းမြတ်တာပို့တာပါရစေခင်ဗျာလာလာစတာအစီအစဉ်ကိုကြည့်ရှုအားပေးခဲ့တဲ့ချီးရတဲ့မိတ်ဆွေများခင်ဗျာအခုဆိုလို့ရှိရင်ကျွန်တော်ကဒီနေ့လာလာစတာအစီအစဉ်ကနေပြီးတော့ကျွန်တော်တို့ရဲ့မိတ်ဆွေတွေအတွက်ကိုကျွန်တော်တို့ရဲ့လှူရှားမှုတွေပြီးတော့ဒီနေ့တာသွားလာမှုတွေကျွန်တော်တို့ရဲ့လုပ်ငန်းဆောင်တာတွေဒါအနေနဲ့ညှောက်ပေးကြတာဖြစ်ပါတယ်မနေ့ကတော့ကျွန်တော်တို့မင်္ဂလာခမ်းနားမှုဖြစ်ကျွန်တော်တာဝန်ယူဆောင်ရွက်ခဲ့ပြီးအခုတော့ဒါ Novotel Hotel မှာကျွန်တော်တို့M Entertainment Channel ကနေပြီးတော့ထုတ်လွှင့်ပြသမယ်မြန်မာနိုင်ငံရဲ့ပထမဦးဆုံး Dating TV Show ဖြစ်တဲ့ Date With Me ဆိုတဲ့အစီအစဉ်အသစ်မိတ်ဆက်တဲ့အခမ်းအနားမှာကျွန်တော် MC အနေနဲ့တာဝန်ယူပြီးတော့ဆောင်ပေးကြတာဖြစ်ပါတယ်။ဒါပြီးတော့ကျွန်တော် Internet Hotel ကိုပြန်သွားရမယ်ဒီနေ့ညမှာနောက်ထပ်မင်္ဂလာအခမ်းအနားတစ်ခုမင်္ဂလာအစီအစဉ်တစ်ခုကိုကျွန်တော်ထပ်ပြီးတော့အစီအစဉ်တင်ဆက်သူအခမ်းအနားမှုဖြစ်တော့ရောက်ပြီးတော့ဆောင်ရွက်ပေးအောင်မှာဖြစ်ပါတယ်။အဲ့တော့ကြည့်ရှုအားပေးခဲ့တဲ့အတွက်ချစ်ရတဲ့မိတ်ဆွေအားလုံးကျေးဇူးများကြီးတင်ပါတယ်။ကျွန်တော်တို့ရဲ့အစီအစဉ်ကိုကြည့်ရှုပြီးတော့စိတ်ပန်းပြေမှုလေးတစ်ခုခုပေါ့နော်ရရှိသွားမယ်။ဘုဒ္ဓတာလေးတစ်ခုခုပဲဖြစ်ဖြစ်ရရှိသွားမယ်ဆိုရင်ကျွန်တော်တို့ဂျင်းနေပါတယ်။ဒီစီစဉ်ကိုကြည့်ရှုအားပေးတဲ့ကျွန်တော်လာလာစတာပရိသတ်တွေအားလုံးကိုစိတ်နှပြချမ်းသာချမ်းသာပါစေ။ပြီးတော့ချစ်ရတဲ့မိသားစုတွေနဲ့အတူအခက်အခဲမရှိဘဝမှာအောင်မြင်မှုတွေပျော်ရွှင်မှုတွေစေရေးကျမ်းသာမှုတွေကိုရရှိနိုင်ပါစေလို့ကျွန်တော်လည်းဆုတောင်းရင်းနဲ့ဒီနေ့လာလာစတာပရိသတ်တွေအားလုံးနှုတ်ဆက်ပါတယ်ခင်ဗျာ။အားလုံးကျေးဇူးများတင်ပါတယ်တဒါ